COVID-19 ကာယောဂါကာလအင်္ဂါနေ့အလုပ်လုပ်ရသူတွေရှိသလိုလုပ်ငန်းသဘောအရမဖြစ်မနေအလုပ်ထွက်လုပ်ကြရသူတွေလည်းရှိပါတယ်။ဒီအကြောင်းဒါရီယာဒီကတ်စ်ရဲ့သတင်းလွှာကိုပြောပြပေးပါမယ်။ကျွန်မများသတင်းအောင်ပါရှင်။လုပ်ငန်းသဘာဝကိုလိုက်ပြီးတော့အင်္ဂါနေ့အပြေအဝလုပ်နိုင်တဲ့အလုပ်မျိုးက90ရာခိုင်နှုန်းလောက်ပဲရှိတယ်လို့ Brookings Institution သုတေသနသိပ္ပံကပြောပေမယ့်တခြားလေလာတွေ့ရှိမှုတွေအရတော့ဒီထက်လည်းရာနှုန်းများနိုင်တယ်လို့ဆိုပါတယ်။ယောဂကုဆတ်နိုင်တဲ့အန္တရာယ်ကြောင့်ပါပဲအလုပ်ရှိနေသေးတာကတော်ပါသေးတယ်လို့ယူဆပြီးတော့အိမ်ပြင်ထွက်အလုပ်လုပ်နေကြတဲ့သူတွေလည်းရှိပါတယ်။ COVID-19 ယောဂတိုက်ဖျက်ရေးရှိတဲ့ကတိုက်ပွဲဝင်နေကြရသူ၊ကျန်းမာရေးဝန်ထမ်းတွေ၊ဆရာဝန်တွေ၊သူနာပြုတွေအတွက်ဂုဏ်ပြုလက်ခုပ်တန်းတွေ၊ကဘာတလွှာမျိုးတွေမှညာဘက်မှာကြားကြရပါတယ်။ဒါပေမဲ့အခုလိုအိမ်ပြင်ထွက်အလုပ်လုပ်နေကြရတာဟာဆေးဘက်ဆိုင်ရာဝန်ထမ်းတွေကြီးပဲတော့မဟုတ်ပါဘူး။ပါဆက်ပစ္စည်းပို့တဲ့သူတွေဈေးဆိုင်ကအယောင်စီးတွေစတဲ့လစာနဲ့အလုပ်သမားတွေဟာလည်းဘာခံစား권မှမရဘဲနဲ့အလုပ်ဆင်းနေကြရပါတယ် They're on the front lines in the sense that they have a lot of contact with other people and therefore they အလုပ်ခွင်တွေမှာသူတို့ကလူအတော်များများနဲ့ထိတွေ့ဆက်ဆံနေရတော့သူတို့ကိုယ်တိုင်လည်းယောဂကူးခံရပြီးတော့ပြားနာနိုင်ပါတယ်သူတို့ကတဆင့်မိသားစုဝင်တွေစီကိုကူးဖို့လည်းများပါတယ် American အလုပ်သမားရေးရာဌာနရဲ့စီးရင်တွေအရာအရေးချင်းကိုအခြေခံပြီးတော့အလုပ်လုပ်ကိုင်သူတွေနဲ့လာစားများသူတွေဟာအင်္ဂါနေ့အလုပ်လုပ်နိုင်တဲ့အခွင့်အရေးရပြီးတော့စက်ရုံအလုပ်ရုံတွေမှာတော့အလုပ်သမား20မှာတယောက်လောက်ပဲအင်္ဂါအလုပ်လုပ်နိုင်တယ်လို့သိရပါတယ်။ So the predominant numbers of people who have to go to work are ဝင်ဝင်နဲ့လူမှုဘဝကွာခြားတဲ့အုပ်စုနှစ်စုကိုတွေ့နေရတာပါ။လူများစုဖြစ်တဲ့အလုပ်ကိုမဖြစ်မနေသွားရသူတွေကလာစားနေဝန်ထမ်းတွေဖြစ်ပြီးတော့စက်ရုံစည်းကမ်းတွေလက်လီလက်ကားဆိုင်ကုန်စုံဆိုင်တွေကုန်တိုက်တွေတူလောင်ရုံတွေမှာအလုပ်လုပ်ကြရတာပါ။အစားအစာထုတ်လုပ်ရေးလုပ်ငန်းတွေမှာလည်းလုပ်ကြရပါတယ်။ Sí me preocupa. ကျွန်တော်လည်းစိုးရိမ်တာပေါ့အလုပ်သွားတိုင်းဖျားရှိခိုးပြီးတော့အားလုံးအဆင်ပြေပြေဖြစ်ပါစေလို့ဆုတောင်းပါတယ်။ကျွန်တော်တို့အပေါ်မှာတခြားမိသားစုဝင်တွေကမိခိုးအားထားနေရတာကြောင့်ကျွန်တော်အလုပ်ကိုသွားသင့်တယ်လို့စိတ်ထဲမှာခံစားမိတယ်လို့ပြောပါတယ်။ American မှာကာယောဂါကာလလူသန်းပေါင်း30လောက်အလုပ်လက်မဲ့ဖြစ်နေတဲ့အချိန်မျိုးမှာအလုပ်လုပ်ခွင့်ရနေတာကကံကောင်းတယ်လို့မှတ်ပြီးတော့အလုပ်လုပ်နေကြရတဲ့သူတွေလည်းရှိပါတယ်။We're living paycheck to paycheck. ဒါလာတလာရရလာစားပေါ်မှာမိခိုးနေရတာဆိုတော့လာစားမရတော့ဘူးဆိုရင်နေစရာအိမ်မှာမရှိတော့မဲ့အခြေအနေမျိုးရောက်သွားမှာမြင်ရောင်နေပါတယ်လို့ပြောပါတယ်။ကာယောဂါကြောင့်ထိခိုက်တဲ့စီးပွားရေးကိုကြားခံပေးတဲ့အစီအစဉ်နေနဲ့ American အစိုးရကပြည်သူတို့ကိုဒေါ်လာ1200စီထောက်ပံ့ပေးတဲ့အပြင်ဒေါ်လာဘီလီယံ250ခွဲခြားသတ်မှတ်ထားတာပါ။မိသားစုဝင်များတဲ့အိမ်တော်စုတွေအတွက်ကတော့အထောက်ပံ့ပိုးပြီးတော့ရပါတယ်။Cost of living standards are different. So for someone in New York, လူနေမှုအဆင်ကျေမတူပါဘူး။ New York မှာနေနေတဲ့သူတွေကတော့သိက္ကိုကွာချင်မှကွာမယ်။အိမ်စည်းသက်တာရဲ့ကြီးလက်တွေမှာနေတဲ့သူတွေအတွက်ကတော့တခြားအသုံးစရိတ်တွေကလည်းသက်တာလေးရှိရတဲ့အတွက်သူတို့ကပိုပြီးတော့အထောက်ပံ့ဖြစ်နိုင်ပါတယ်လို့ပြောပါတယ်။ COVID-19 ကရောဂါရက်ခတ်မှုခရဲကြောင့်အလုပ်လက်မဲ့ဖြစ်ရသူတွေကို American ဆိုရကထောက်ပံ့ပေးလာနိုင်ခြင်းနောက်ထပ်အစီအစဉ်တွေကိုလည်းဆက်လက်လှုပ်ဆောင်နေပါတယ်ရှင်။